Story time ပသိမ်မြို့မှာတက္ကသိုလ်ကျောင်းသားကျောင်းသူတွေကိုပါစစ်ကောင်စီတပ်ကစစ်ပညာသင်ကြားမှုတွေပြုလုပ်နေတယ်လို့သတင်းရရှိပါတယ်။ပသိမ်မြို့ရှိတက္ကသိုလ်တွေကကျောင်းသားကျောင်းသူတွေကိုခေါ်ယူကအောက်တဝါနပထမပတ်ကစတင်ကစစ်ပညာသင်ပေးခဲ့ခြင်းဖြစ်တယ်လို့ဒေသခံကျောင်းသားတွေထံကသိရပါတယ်။တက္ကသိုလ်ကျောင်းသားတွေအကုန်လုံးတော့မဟုတ်ဘူး။အပတ်စဉ်ခွဲရက်နဲ့တက်ရတဲ့ပုံစံမျိုးပါ။သင်တန်းကတနားသင်တန်းထင်တယ်လို့ပသိမ်မြို့ကအသက်40အရွယ်အမျိုးသမီးတူက ARE Times ကိုပြောပါရယ်တက္ကသိုလ်ကျောင်းသားတွေကိုစစ်တင်နှံပေးတဲ့ခန်းနာကိုဝင်းကြီးကျုပ်ဦးတင်မဝင်းနဲ့စစ်တိုင်းမှူးတက်ရောက်ပြီးအမှားစကားပြောကြားမှုတွေပြုလုပ်ခဲ့တယ်လို့သိရပါရယ်